Takatong plastic trees and pipian needed the power of a winch in Zaya, Piatana tree. Taco Pishin puts a maru palo nine patale. The Mita Sulon, the Tishita, Saint Homu. အသုံးပြုမှုကိုရှင်းချပြီးပြန်လဲအသုံးချပစ္စည်းတွေအသုံးပြုမှုကိုသုံးမြင်ကြပါမိမိနဲ့ဖေဖေလဲကပပဝင်းချင်းကိုကယ်ဆယ်နိုင်တဲ့တမိသားစုလုံးတက်သိရှိတဲ့စိန်ခေါ်မှုအားလုံးအတူပါဝင်ကြပါစို့တဲ့စိန်ခေါ်မှုမှာတင်ပါဝင်တဲ့အကြောင်းကိုဓာတ်ပုံရိုက်ပေးပါနှစ်ဓာတ်ပုံကို Instagram မှာ#အတူတင်ပေးပါ 3 email ကနေတင်ထားသောဓာတ်ပုံကိုတင်ပေးဆက်လို့ရပါသည်ဆိုတဲ့စာသားနဲ့လျှောက်ထားသူရဲ့နာမည်နဲ့ဖုန်းနံပါတ်ကိုပို့ပေးလိုက်ပါ